မင်္ဂလာပါအကိုမင်္ဂလာပါညီမအိုကေဒါမှမဟုတ်ဆုံးအနေနဲ့ပေါ့အကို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 မိတ်ဆက်ပေးနေတဲ့ဒီ ซุมพีพีซีอย่างไว้ลุลุยาได้ดีเป็นญาคงจะตะคู่ဖြစ်ပါတယ်โอเคแล้วเราจะรู้ဝင်ဆောင်မှုပေးတယ်ဆိုတာကซุมพีพีซีအကောင့်တွေကိုပြန်ပြီးတော့ရောင်းကျင်တဲ့သူတွေဝယ်ကျင်တဲ့သူကိုချိတ်ဆက်ပေးုံတက်တက်ကိုကျွန်တော်တို့ကလောက်ဆောင်ပါတယ်အဲ့တော့ကျွန်တော်တို့မှာစီးပွားရေးလုပ်ငန်းသုံးတဲ့အိမ်သုံးဆိုပြီးနှစ်ပိုင်းရှိပါတယ်အိမ်သုံးပိုင်းမှာဆိုလို့ရှိလို့ရှိရင်ကျွန်တော်တို့အိမ်က
အချင်းချင်းချိတ်ဆက်ပြပါတယ်အဲ့ဒါကအင်တာနက်အမှိတ်သီးခွဲ့ပုံစံမျိုးဖြစ်ပါတယ်ဟုတ်ကဲ့အခုဒါဆိုလို့ရှင်ပေါ့ဒီ၃ဆဲသူတအူးကပေါ့နော်အကိုတို့ဒီပလက်ဖောင်းနဲ့ချိတ်ပြီးတော့ဝန်ဆောင်မှုရှင်မယ်ဆိုရင်သူတို့အနေနဲ့ဘယ်လိုတွေလောက်ရမယ်ပေါ့နောက်ပြီးရင်ဟိုဝယ်ယူတဲ့၃ဆဲသူပေါ့နော်ဒီ၃ဆဲသူကရောအကိုတို့နဲ့ချိတ်ဆက်ပြီးတော့ဝန်ဆောင်မှုရှင်မယ
user တွေအတွက် application တခုရှိပါတယ်ဟုတ်ကဲ့ now live ပြီးတော့ mic ကိုဝယ်ယူသူတွေအတွက် application တခုရှိပါတယ်ဩအဲ့ application နှစ်ခုကို Google Play Store မှာတိုက်ရိုက် download လုပ်ယူလို့ရပါတယ်အဲ့တော့အိမ်သုံးသမားတွေဆိုလို့ရှိလို့ရှိရင်သူတို့အရင်ဆုံးဒီ application ကိုသုံးဖို့ပေါ့နော် Play Store မှာသူတို့ download ယူပါမှာပေါ့နော်ဟုတ်အဲ့တော့ကျွန်တော်တို့ကသူတို့တွေအတွက်ကိုအလွယ်ကူဆုံးနဲ့အယုံရှင်ဆုံးဖြစ်အောင်၃ခု၃ချက်စီပဲကျွန်တော်လုပ်လို့ရအောင်ကျွန်တော်ရည်ဆွဲထားပါတယ်ပထမတစ်ချက်ကကိုယ့်ရဲ့အမိုက်တွေကိုအမျိုးအစားခွဲထားဖို့လိုတယ်ဒုတိယအမိုက်ကကြတော့ဒီကိုယ့်ရဲ့တီနေရာကိုကိုယ့်ရဲ့ဖုန်း application ထဲမှာထည့်ပေးဖို့လိုတယ်တတိယအချက်ကတော့လာသိမဲ့သူကိုခေါ်လိုက်အောင်ပါပဲဟုတ်ကဲ့အဲ့လိုပဲ pick up ဆိုတဲ့ဒီ live view ဝယ်ယူသူတွေအနေနဲ့လည်း၃ချက်ပဲလိုပါတယ်သူတို့အနေနဲ့ recycle မြန်မာမှာနံပါတ်၁တစ်ချက်ကမှတ်ပုံတင်ထားရမယ်ဟုတ်ကဲ့နောက်ဒုတိယတစ်ချက်ကကြတော့အိမ်ထဲကနေခေါ်လိုက်တဲ့ order တွေကိုလက်ခံရမယ်ဟုတ်ကဲ့နောက်ဆုံးချက်ကတော့အဲ့ဒီလိစာအတိုင်းပဲသွားပြီးတော့တင်ရမယ်အဲ့လိုပုံစံမျိုးဖြစ်ပါတယ်စီးပွားရေးလုပ်ငန်းသုံးကုမ္ပဏီအတွက်လည်း၃ချက်ကျွန်တော်လုပ်ထားပါတယ်ပထမအဆင့်မှာသူတို့ကကျွန်တော်တို့ recycle မြန်မာမှာမှတ်ပုံတင်ဖို့လိုပါတယ်သူတို့ကုမ္ပဏီကဘာတွေကိုရောင်းချင်တယ်ဆိုတဲ့ဟာမျိုးတွေကိုမှတ်ဖို့လိုပါတယ်နောက်ဘာတွေကိုပြန်ပြီးတော့ဝယ်ချင်တယ်ဆိုတာမျိုးမှတ်ဖို့လိုပါတယ်ဒုတိယအဆင့်ကတော့အဲ့ဒီကိုမှတ်ထားတဲ့အမျိုးအစားတူတဲ့ဝယ်ခြင်းတဲ့သူပဲဖြစ်ဖြစ်ရောင်းခြင်းတဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့အင်တာနက်အမိုက်တွေကမှလိုက်ရှာလို့ရပါတယ်တတိယအဆင့်ကတော့အဲ့လိုရှာလို့တွေ့ပြီဆိုရင်အချင်းချင်းချိတ်ဆက်ပြီးဝယ်ယူလို့ရပါတယ်အော်အဲ့တော့ကျွန်တော်တို့ဒီ application ကြီးရေးဆွဲတဲ့အခါမှာဒီအလွယ်ကူဆုံးအယုံရှင်ဆုံးနဲ့အသုံးဝင်ဆုံးဖြစ်အောင်လို့ကျွန်တော်တို့ရိုးရိုးလေးပဲကျွန်တော်တို့လုပ်ထားတာဖြစ်ပါတယ်ဟုတ်ကဲ့အခုဒါကြတော့ဗောနော်ဟိုဘလိုမျိုးဟိုညီမတို့ဥမာ grab လဲထားပါတော့เนาะ grab ဆိုလို့ရှင်ညီမတို့ကတီနေရောက်ထောက်လိုက်တယ်ကားငှားလိုက်တယ်ဆိုအနည်းဆက်ဆုံးမှရှိရဲကားလာတယ်ဗောအကိုတို့ကြတော့ဘလိုမျိုးလဲအကိုကိုကရောင်းမယ်ပဲထားပါတော့ဒါဘသူကိုရောင်းရမှာလဲဝယ်တဲ့သူကဘလိုမျိုးလဲဆိုတာဗောဘယ်ကနေလာဝယ်မယ်ဆိုတာဗောအဲ့ဒါလဲသိပါစီကျွန်တော်တို့ကဥပမာဗောရန်ကုန်ကသူဆိုရန်ကုန်ကသူအချင်းချင်းချိတ်ဆက်ပြီးတဲ့ပုံစံမျိုးမန္တလေးကသူဆိုမန္တလေးကအချင်းချင်းချိတ်ဆက်ပြီးတဲ့ပုံစံမျိုးဒါအိမ်သုံးပိုင်းမှာဗောနော်ဟုတ်အဲ့တော့ကိုအိမ်ရနေပြီခေါ်လိုက်တဲ့ဆိုရင်အိမ်ကိုအိမ်နဲ့ပတ်ချလဲအနီးပတ်ချလဲပေါ့ဥပမာ၃မိုင်ပတ်ချလဲလောက်အဲ့ဒီမှာရှိနေတဲ့ live ပြီးတော့ဝယ်တဲ့သူရှိကို message ရောက်သွားမယ်အဲ့ဒီမှာဝယ်တဲ့သူ၃အောင်ရှိရင်၃အောင်သလုံးကိုရှိကိုရောက်သွားမယ်တယောက်ကလက်ခံလိုက်ရင်တော့ကျန်တဲ့သူရဲ့လက်ခံလို့မရတော့ဘူးအဲ့လိုပုံစံမျိုးဖြစ်ပါတယ်အဲ့တော့ကိုအိမ်နဲ့အနီးသက်ဆုံးမှာရောက်နေတဲ့သူကသူ့ကိုလက်ခံပြီးလို့ရှိရင်မကြခင်မှာကိုရှိကိုလာပြီးတော့တင်းသေးမှာဖြစ်ပါတယ်နောက်ဒီစီးပွားရေးလုပ်ငန်းသုံးအထိအတွက်ကတော့ကိုမျိုးမှာရှိတဲ့သူအချင်းချင်းနဲ့ချိတ်ဆက်ပြီးရောင်းဝယ်လို့ရသလိုတခြားမျိုးမှာရှိနေတဲ့သူနဲ့ချိတ်ဆက်ရောင်းဝယ်မယ်ဆိုလို့ရှိနေရပါတယ်။ဟုတ်ကဲ့။အကိုအဆုံးမပြောရတဲ့ဒီအမိုက်ကိုတော့မျိုးစားခွဲဖို့လိုတယ်လို့ပြောရတယ်ပေါ့။နောက်ဆိုတော့ဘလိုမျိုးတွေခွဲရမှာလဲ။နောက်ပြီးညီမတို့ရောင်းမယ်ဆိုရင်ပေါ့။ရောင်းတဲ့သူတွေအနေနဲ့ဘလိုမျိုးအမျိုးအစားတွေကိုရောင်းလို့ရတာလဲအကို။နောက်ပြီးရင်စစုံကအကိုပြောရတဲ့ဟိုစီးပွားရေးလုပ်ငန်းအတွက်ပေါ့နော်။ဟုတ်။ဆိုတော့ဘလိုမျိုးဟာတွေဝယ်လို့ရလဲ။ဘလိုစွန့်ပစ်ပစ္စည်းတွေကိုရောင်းလို့ရလဲဆိုတာလေးသိပြစေအကို။ကျွန်တော်တို့လက်ရှိကဒီပြန်ပြီးရောင်းလို့ရတဲ့သုံးပစ္စည်းတွေပဲလောလောဆယ်ကကျွန်တော်တို့သုံးလို့ရတယ်ဥပမာပြန်ရောင်းလို့မရတယ်ဥပမာပြောမယ်ဆိုလို့ရှိရင်တော့မီးဖို့ချောင်းအတွက်အမိုက်မျိုးတွေပေါ့နော်အ
အဲ့လိုမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒီ สู่ทาวหลุเลยบ่อะမျိုးซ้าคွဲပြီးတော့สู่ทาวหลุเลยบ่อะမျိုးซ้าคွဲเลยဆိုတာကတမျိုးချင်းစီကိုคွဲရတော့မဟုတ်ပါဘူးဒီပြန်ရောင်းလို့မရတော့တဲ့ခုနပြောတဲ့မိဖို့ကြောင့်အထက်အမိုက်တွေနဲ့ခွဲထားရမယ်အမိုက်ဆိုပေါ့အဲ့လိုပြောရမှာဟုတ်တယ်ပေါ့ဟုတ်ကဲ့အမိုက်ဆိုတွေနဲ့ခွဲထားရမယ်သူတို့ကအမိုက်ချောက်တွေပေါ့အဲ့တော့ဒီအမိုက်ချောက်တွေကိုအမိုက်ဆိုတွေနဲ့တက်တက်ခွဲထားပေါ
ตัวนี้ก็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 ตัวนี้ก
င်ချိတ်ဆက်ပြီးဝယ်လို့ရတယ်အဲ့အတွက်အကြောင်းမလို့အမိုက်အမျိုးသားကခုနပြောတဲ့ဒီအိမ်မှာသုံးတဲ့အမိုက်တွေတော့မတူတော့ဘူးဗျစက်ယုံတွေကထွက်တဲ့အမိုက်မျိုးပေါ့အဲ့အမိုက်တွေကတခြားစက်ယုံတယုံအတွက်ကုန်ချမ်းဖြစ်နိုင်တယ်ဆိုရင်ဘယ်အမိုက်ကိုမဆိုအယောင်းဝယ်လို့ရပါတယ်ဟုတ်ကဲ့အခုဒါကြတော့ဟိုဈေးနှုန်းပေါ့နော်ဈေးနှုန်းသတ်မှတ်ချက်ဆိုရင်ရောဘယ်လိုမျိုးတွေရှိလဲအခုပုံသေးရှိတာလားဒါမှမဟုတ်ရင်ဘယ်လိုမျိုးတွေလောက်ထားတယ်သိပြရစီအဲ့ဒါလဲဈေးနှုန်းသတ်မှတ်ချက်မှာတော့ကျွန်တော်တို့ကမသတ်မှတ်ပြီခင်ဗျဘာကြောင့်လဲဆိုတော့နေရာဒေသအလိုက်တွေဈေးနှုန်းပြောင်းအပြောင်းလဲအကွာချရှိရဲ့ဟုတ်ကဲ့နောက်ယာတိဥရုပေါ့နော်ဟုတ်ကဲ့ဥပမာကျွန်တော်နေရာဒီဆိုလို့ရှိလို့ရှိရင်လေဒီအချိုကြီးဘူးကတော့ဘာလို့ပလင်းကတော့အရန်များတယ်ဆိုလို့ရှိရင်ရှိဈေးကျတာဘာလို့ရှိတယ်ပေါ့အဲ့တော့ရာသီဥတုနဲ့နေရာဒေတာအလိုက်သေးနုမတူညီတဲ့အတွက်ကျွန်တော်တို့ကတက်မှတ်ဖို့ခက်ပါတယ်။ဟုတ်ကဲ့။အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီဝယ်သူနဲ့ရောင်းသူနဲ့အချင်းချင်းညှိနှိုင်းပြီးတော့သူဝယ်ယူချောင်းချောင်းချလို့ရတယ်။ကျွန်တော်တို့ကအဲ့ဒီအပေါ်မှာဘာမှအကျိုးမြတ်မယူဘူး။ဝင်ပြီးတော့လည်းကျွန်တော်တို့ကဟိုတာဝန်မယူဘူးပေါ့နော်။လုံအဲ့ဒီအပိုင်းကိုကျွန်တော်တို့အပိုင်းမဟုတ်ပါဘူး။ကျွန်တော်တို့ရဲ့အဓိကလှုပ်ဆောင်တဲ့အပိုင်းကကြတော့သူတို့အချင်းချင်းတွေ့ဆုံအောင်လို့သာချိတ်ဆက်ပေးတာဖြစ်ပါတယ်။ဟုတ်ကဲ့အခုဒီဝန်ဆောင်မှုပေါ့လက်ရှိမှာဆိုလို့ရှိရင်ဘယ်မျိုးတွေမှာရပြီလဲရှင်ကျွန်တော်တို့ပြည်မြို့မှာတုံးလို့ရပါပြီနောက်မန္တလေးမြို့မှာတုံးလို့ရပါပြီအခုရန်ကုန်ကိုကျွန်တော်တို့ရရှိအောင်ကျွန်တော်လုပ်နေပါတယ်ဟုတ်ကဲ့မကြခင်မှာတော့ရန်ကုန်ပြီးလို့ရှိရင်တခြားမြို့ကြီးတွေနဲ့မြို့ငယ်တွေရှိရအောင်ကျွန်တော်တို့ဆက်ပြီးတော့တောင်းမှာဖြစ်ပါတယ်ဟုတ်ကဲ့အခုနည်းနည်းထူးဆန်းတာတစ်ခုပေါ့နော်သူများတွေဆိုလို့ရှိရင်ဒီလိုမြို့ကြီးတွေကနေစတာများတယ်အကောတို့ဒီ recycle မြန်မာကြတော့ပြည်မျိုးကနေပြီးတော့စတယ်ပေါ့နော်ညီမအဲ့လိုမျိုးတွေ့ရလိုက်ရတယ်ဆိုတော့ဘာကြောင့်ဒီပြည်မျိုးကနေပြီးတော့စပြီးတော့မှပြီးတော့မှတခြားမြို့ကြီးတွေကိုဖြန့်ဖို့လုပ်တာလဲဆိုတာသိပြရစေကိုဟုတ်ညီမမေးမိကုန်ရန်ကောင်းပါတယ်ဟုတ်အကောတို့ကစီးပွားရေးပုံစံကဒီ platform business ပေါ့နော်သူကဘာနဲ့တူလဲဆိုတော့ဥမာ social media industry မှာကြည့်မယ်ဆိုလို့ရှိရင် Facebook ကလည်း social media platform တစ်ခုဖြစ်တယ်ပေါ့ဟုတ်ကဲ့အဲ့တော့ Facebook သူဘယ်ကစခဲ့တယ်လဲဆိုလို့ရှိရင် Harvestack သူဝင်နေရနေပြီသူတို့စခဲ့တယ်အဲ့နောက်ပိုင်းမှာတခြားတက်ကတူတွေနဲ့သူတို့ကထပ်ပြီးတော့ချိန်တယ်ဟုတ်ကဲ့ပြီးတော့မှတခါ Sitat တို့ဘာလို့လဲချိန်တယ်နောက်တခါ Diru နဲ့ချိန်တယ်ပေါ့အဲ့လိုပဲပေါ့ဒီ network အခြေပြုပေါ့ကိုယ့်ရဲ့အခြေပြုဒီလိုမျိုး platform စီးပွားရေးလုပ်ငန်းတွေကarea တိတိလေးမှာပဲအရင်စရတယ်ပေါ့စပြီးတော့မှတခြားတည်ကြပြီဆိုလို့ရှိရင်ဒီ area မှာကိုသုံးတာ user တွေကသုံးဆွဲလို့အဆင်ပြေတည်ကြတယ်ဆိုရင်နောက်တနေရာထပ်ပြီးချဲ့တယ်ပေါ့ဟုတ်ကဲ့ပြီးတော့မှနောက်တနေရာထပ်ချဲ့တယ်ပေါ့အဲ့လိုမျိုးပုံစံမျိုးဖြစ်ပါတယ်ဒါကြောင့်မလို့လေအခုတော့ပြည်မျိုးမှာစခဲ့တာဖြစ်ပါတယ်ပြည်ကအခုနေတိုင်းနဲ့မျိုးလည်းဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကိုမျိုးမှာကိုဆိုတော့ဆန်းတက်ပြီးတော့သုံးတာမျိုးဖြစ်ပါတယ်ပြီးရခါကျမှမန္တလေးကိုကြာတော့ကျွန်တော်တို့ကမန္တလေးကြာတော့ရန်ကုန်တဲ့တည်ရဲ့နောက်ပြီးတော့ area အဖြစ်ရဲ့ကျွန်တော်တို့ရေသတ်မှတ်ထားတဲ့အချိန်ကာလအဖြစ်ရဲ့ကျွန်တော်တို့ကလုံနိုင်တဲ့အတိုင်းအတာရှိတယ်ခြေနိုင်ချက်နိုင်ရှိတယ်ဒါကြောင့်မလို့မန္တလေးကိုကျွန်တော်တို့ကစားပါတယ်ခုပြီးတော့မှမန္တလေးမှာကျွန်တော်တို့ကတွေ့ရရှိခဲ့တဲ့အတွေ့အကြုံတွေသင်ခန်းစာတွေနောက်ပြီးတော့ဒီ application တွေကိုလည်းပြန်ပြီးတော့ထပ်ပြီးတော့ update လုပ်ထားတာရှိတယ်အဲ့ခါကျတော့ရန်ကုန်အတွက်ကိုကျွန်တော်တို့ကခု ready ဖြစ်နေတယ်အဲ့တော့ရန်ကုန်ထပ်ပြီးတော့ကျွန်တော်ဒီပူးတဲ့ပိုကြီးရဲ့
area ကိုကျွန်တော်သွားမယ်ပြီးလို့ရှိရင်တနိုင်ငံလုံးအတိုင်းအတာအထိကိုကျွန်တော်သွားဖို့ကြိုးစားထားပါတယ်ဟုတ်ကဲ့အခုမေးချင်တာတွေကတော့အများကြီးပဲရှိသေးတယ်ဒါပေမဲ့အခုဟိုမေးချင်တာပေါ့နော်ဒီအကိုတို့ recycle မြန်မာဆိုပြီးတော့ဟိုဖြစ်ပေါ်လာရပုံအကြောင်းရင်းလေးပေါ့ဘယ်လိုကြောင်းဒီ recycle မြန်မာဖြစ်လာတာလဲနောက်ပြီးရင်အကိုတို့ဒီ recycle မြန်မာဖြစ်လာတာဘယ်နှလားလောက်ရှိပြီလဲပေါ့အားလေးသိပြစေပေါ့ဟုတ်ကဲ့ဒီ recycle မြန်မာကဘယ်အစဖြစ်လာလဲဆိုလို့ရှိရင်ဒီလွန်ခဲ့တဲ့2013ခုနှစ်ပေါ့နော်ဟုတ်ကဲ့6နှစ်ကျော်ရှိပြီပေါ့အဲ့ဒီတော့ကျွန်တော်ကစေတနာဝန်ထမ်းတဝက်အနေနဲ့ pride အဖွဲ့အစည်းတစ်ခုမှာပါခဲ့တယ်ဟုတ်ကဲ့ကျွန်တော်ဒီတာဝန်ယူပြီးတော့လုပ်တဲ့ brighter အဖွဲ့ကလမ်းပျော်ကလေးတွေနဲ့ကျောင်းနေနိုင်တဲ့ကလေးတွေကိုစာသင်ပေးတဲ့အဖွဲ့ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအဖွဲ့ကဒီကလေးတွေအတွက်ရန်ပုံငွေလိုတော့ကျွန်တော်ပုံမှန်ပတ်စံကိုအလှူခံတဲ့ပုံတွေကျွန်တော်မလုပ်ပါဘူးဟုတ်ကဲ့အမိုက်တွေကိုအလှူခံတဲ့အလှူခံပုံတွေကျွန်တော်လုပ်ခဲ့ပါတယ်ဟုတ်အဲ့တော့ဒီပုံတွေတွေကိုလူတွေကပတ်စံထည့်စရာမလိုဘူးသူတို့အတွက်အသုံးမဝင်တဲ့ခုနပြောတဲ့ရေတံပူကွန်ချွေပူကွန်နဲ့လာထည့်လို့ရတယ်။ဒါတွေကိုရောင်းချပြီးတော့ကလေးတွေကိုကျွန်တော်ကစာပြန်တင်ပေးတယ်။ဒါကြောင့်မလို့ပတ်ဝန်းကျင်အတွက်လည်းအမိုက်တွေရှင်းတယ်။ကလေးတွေအတွက်လည်းပညာရေးအထောက်အကူဖြစ်တယ်။ဟုတ်ကဲ့။ဟုတ်။အဲ့လိုပုံစံနဲ့ကျွန်တော်လုပ်ခဲ့တယ်။လုပ်တဲ့အချိန်မှာကျွန်တော်ပို့ပြီးတော့ကြေကြေပြန့်ပြန့်လုပ်ချင်ပါတယ်။ဒါဟုတ်။ဒီပြဿနာကလည်းတကယ်လူလူမှရှိနေရဆိုတော့ကျွန်တော်သိရပါတော့။အဲ့ဒါကြောင့်မလို့ကျွန်တော်ဒါကိုဘယ်လိုဆက်ပြီးလုပ်မလဲဆိုတဲ့ဟာစဉ်းစားတဲ့အခါမှာကျတော့လူလူအကျိုးပြုဒီစီးပွားရေးပေါ့เนาะဟုတ်ဒီ social enterprise ဆိုလည်းခေါ်တယ်ပေါ့ဟုတ်အဲ့ဒီ recycle မြန်မာကိုကျွန်တော်တည်ထောင်ခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ recycle မြန်မာကိုထောင်တဲ့အချိန်မှာကစပြီးတော့ပေါ့เนาะခုနပြောသလိုပဲတနိုင်ငံလုံးကိုခြေပြနိုင်တဲ့ပုံစံမျိုးဘယ်လိုပုံစီးပွားရေး model မျိုးကအဆင်ပြေမလဲဆိုတော့ကျွန်တော်အချိန်ချင်းကြိုးစားတယ်ကြိုးစားတဲ့အခါမှာဒီ platform စီးပွားရေးပေါ့เนาะဟုတ်ကဲ့ဒါကကြတော့ပို့ပြီးခြေပြနိုင်တဲ့စီးပွားရေးဖြစ်တဲ့အတွက်ဒီ recycle မြန်မာ platform တွေကိုကျွန်တော်စဉ်းစားပြီးလုပ်ကန်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်6နှစ်ကျော်ကြာမှဒီ recycle ကိုဖြစ်လာတာဖြစ်ပါတယ်။ဒါကြတော့ဒီလိုမျိုးဟိုခလေးတွေကိုဒီလိုမျိုးအလှူခံတဲ့အနေနဲ့လုပ်ပြီးတော့စတင်ပြီးတယ်။ဆိုတော့အခုက platform လိုမျိုးလုပ်ပြီးတော့ပေါ့နော်ဘယ်လိုတွေထပ်ပြီးတော့လုပ်ဖို့တွေအစီအစဉ်ရှိလဲကို။ဟုတ်ကဲ့။ကျွန်တော်ဒီ platform နဲ့ဒီစီးပွားရေးပုံစံကလူလူအကျိုးပြုစီးပွားရေးပေါ့နော်။ဟုတ်။အဲ့ခါကျတော့ကျွန်တော်ကစီးပွားရေးလူလှုပ်လိုက်တာနဲ့ဒီစီးပွားရေးလှုပ်လိုက်တာနဲ့ပတ်ဝန်းကျင်မှာကောင်းတဲ့အကျိုးရလဒ်တွေလူမှုပတ်ဝန်းကျင်အတွက်ကောတဘာဝပတ်ဝန်းကျင်အတွက်ကောကောင်းမွန်တဲ့အကျိုးရလဒ်တွေကျွန်တော်တို့ကရရှိလာမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီစီးပွားရေးကလူမှုရေးနဲ့စီးပွားရေးကိုမျိုးဆက်ထားတဲ့ပုံစံမျိုးဖြစ်ပါတယ်။နောက်တစ်ချက်ကုန်တစ်ချက်ပြတ်ပေါ့နော်။ဟုတ်ကဲ့ဟုတ်။ဒါကိုဘာကြောင့်ကျွန်တော်စဉ်းစားခဲ့ရတယ်လဲဆိုတော့ကျွန်တော်အရင်တော့စေတနာဝန်ထမ်းလုပ်တဲ့အချိန်မှာကိုယ့်ရဲ့စီးပွားရေးကိုယ်ပိုင်စီးပွားရေးတခါလုပ်ရတယ်အဲ့တော့ကိုပိုင်စီးပွားရေးမှာကျွန်တော်အချိန်ပြင်းစေတနာဝန်ထမ်းလုပ်တဲ့အချိန်တွေကျွန်တော်ရော့သွားတယ်စေတနာဝန်ထမ်းလုပ်တဲ့အချိန်မှာကျွန်တော်ကအရင်အားဆိုင်လို့ရှိရင်ကိုယ့်ရဲ့စီးပွားရေးကလေ့ကျင့်နေပေါ့ဒါကြောင့်မလို့ကျွန်တော်တစ်ချက်ကုန်နှစ်ချက်ပြတ်ဖြစ်တဲ့ဒီလူမှုအကျိုးယူစီးပွားရေးပုံစံမျိုးကိုကျွန်တော်ရအောင်စဉ်းစားတာဖြစ်ပါတယ်ဟုတ်ကဲ့အခုနောက်စိတ်ဝင်စားစရာတစ်ခုရှိသေးတယ်အဲ့ဒါကလေအကိုတို့ဒီ recycle မြန်မာလုပ်နေတဲ့လုပ်ငန်းပုံစံကပေါ့နော်အရှိတောင်အရှာမောင် global မောင်မရှိသေးဘူးဆိုပြီးတော့အဲ့ဒီလိုမျိုးဟိုတိထားတယ်ပေါ့နော်ဆိုတော့ဘာကြောင့်တခြားနိုင်ငံတွေမှာမရှိတဲ့ဟာကိုဘာကြောင့်ဒီမှာလုပ်ဖို့စိတ်ကူးရသွားတာလဲအကိုနောက်ပြီးလို့ရှင်ဒီတခြားနိုင်ငံတွေမှာမရှိသေးတဲ့အတွက်အကိုတို့ recycle မြန်မာအနေနဲ့ဘယ်လိုတွေဆက်ပြီးတော့လှုပ်ဆောင်မှုတွေရောအစီအစဉ်ရှိပါသလဲကျွန်တော်တို့ကအဓိကတော့ကျွန်တော်တို့စဉ်းစားတဲ့ပြဿနာပေါ့နော်ဟုတ်ကျွန်တော်တို့စဉ်းစားတဲ့ပြဿနာကအမိုင်းနဲ့ပတ်သက်ပြီးတော့ပတ်ဝန်းကျင်ညံ့ညံ့မှုပေါ့နော်အဲ့တော့ဒီပြဿနာကိုကျွန်တော်စပြီးချင်းကတ်တဲ့အချိန်မှာပေါ့ဒီပြဿနာဒီတကဘာလုံးမှာရှိသလားဆိုတဲ့ပုံစံမျိုးကျွန်တော်ကြည့်ရပေါ့ဟုတ်ကဲ့ကြည့်တော့တကဘာလုံးမှာဒါရှိတယ်အဲ့တော့အဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီမှန်ဘလူးကိုဒီ point တည်တည်လေးဒီ zoom ချုပ်ပြီးတော့ကြည့်တယ်လို့ပဲပေါ့ဒီတကဘာလုံးအနေထားကြည့်ရပြီးအခါကြလို့ရှိရင်ကိုယ့်ရဲ့ဒေတာရင်းနိုင်ငံတွေမှာဒီပြဿနာရှိလားဆိုတာကြည့်ရပေါ့အဲ့တော့ဒေတာရင်းနိုင်ငံမှာလည်းဒီပတ်ဝန်းကျင်ညံ့ညံ့မှုနဲ့ဒီအပိုင်းညံ့ညံ့မှုပြဿနာရှိတယ်ဟုတ်ကဲ့အဲ့တခါဒီကိုယ့်ရဲ့နိုင်ငံတွင်းကိုထပ်ကြည့်ရနိုင်ငံတွင်းမှာလည်းဒီပြဿနာရှိတယ်ဟုတ်ကဲ့ကိုယ့်မျိုးမှာထပ်ကြည့်ရကိုယ့်မျိုးမှာလည်းဒီပြဿနာရှိတယ်အဲ့တော့ကျွန်တော်ကိုယ့်မျိုးမှာလည်းရှိရဒီပြဿနာဒီလိုမျိုးရှိရတည်ကြပြီဆိုလို့ရှိရင်ကိုယ့်မျိုးအတိုင်းဒါနေပြီးတော့စပြီးတော့ဖြည့်ရှင်းတဲ့ solution ကိုကျွန်တော်စစင်းစားတယ်စဉ်းစားတဲ့အခါမှာဒီ solution ကဒီပြဿနာတွေကိုတစ်စိတ်တစ်ပိုင်းအဖြစ်ပြေလည်နိုင်ရမယ်။နောက်ပြီးအခါကျလို့ရှိလို့ရှိရင်ဒီ solution အဆင်ပြေရဆိုလို့ရှိရင်ကိုယ့်ရဲ့နိုင်ငံအတွင်းကိုချဲ့ထွင်သွားနိုင်ရမယ်။အဲ့ဒီအပြင်ကျွန်တော်ကြည့်ခဲ့တဲ့လမ်းကြောင်းအတိုင်းပဲ data တွင်အထိချဲ့ထွင်သွားနိုင်ရမယ်။တစ်ကဘာလုံးအထိသွားနိုင်ရမယ်ပေါ့။ဟုတ်ကဲ့။အဲ့လိုပုံစံမျိုး
zoom in လုပ်ပြီးတော့ zoom out ပြန်သွားတယ်ပေါ့အဲ့လိုကြည့်တဲ့အခါမှာဒီကျွန်တော်တို့မြန်မာပြည်မှာလည်းတရားကအသိဖြစ်ရမယ်တကယ်မူရင်းဖြစ်ရမယ်ဟုတ်ကဲ့နောက်တစ်ခါတခြားနိုင်ငံတွေမှာလည်းမူရင်းဖြစ်ရမယ်အဲ့လိုမျိုးဖြစ်မှသာကျွန်တော်တို့ကိုရင်းနှီးမြှုပ်နှံတဲ့ရင်းနှီးမြှုပ်နှံတဲ့သူတွေနောက်ပြီးတော့တခြားထောက်ပံ့ပေးခြင်းနဲ့အဖွဲ့အစည်းတွေပဲဖြစ်ဖြစ်နိုင်ငံတကာပဲဖြစ်ဖြစ်သူတို့ကပို့ပြီးတော့ကျွန်တော်စိတ်ဝင်စားတယ်တကယ်လို့များကျွန်တော်ကတခြားမှာရှိပြီးသားဒီ solution တစ်ခုဖြည့်ရှင်းမှုတစ်ခုကိုသာကျွန်တော်ကသူတို့တင်ပြမယ်ဆိုလို့ရှိရင်အဲ့ဒီတော့စိတ်ဝင်စားဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြောင့်မလို့ကျွန်တော်ကအစ်စ်လုံးဝအစ်စ်ဖြစ်တဲ့ဟာ idea တစ်ခုရယ်နောက်ပြီးတော့ဖြည့်ရှင်းမှုတစ်ခုရယ်မျိုးကျွန်တော်စဉ်းစားတာ